ဒီနေ့သာသနာတော်နှစ်2565ခုကောဇာနှစ်1383ခုဝါကောင်လပြည့်မေတ္တာအခါတော်နေ့ဥပုသ်တရင်နေ့မှာအလုံးသောဥပုသ်ဆောင်သုံးကြတဲ့ဥပုသ်တရားတော်မှာများဒီနေ့မေတ္တာအခါတော်နေ့ဖြစ်တဲ့အတွက်ကြောင့်မေတ္တာတရားနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောခဲ့တဲ့မေတ္တာသုတ်ပိဋကတရားတော်ရဲ့အဓိပ္ပာယ်ကိုပြောမယ်လို့စိတ်ကူးထားတယ်နော်ဒီမေတ္တာသုတ်ပိဋကတရားတော်ကိုမြတ်စွာဘုရားကဒီဝါကောင်လပြည့်နေ့မှာဟောခဲ့လို့ဒီဝါကောင်လပြည့်နေ့ကိုမေတ္တာအခါတော်နေ့လို့ဘုရားဘာသာဝင်များကသတ်မှတ်ထားကြတယ်ဒါကြောင့်ဒီနေ့မှာဗုဒ္ဓဘာသာဝင်တိုင်းလို့ရွတ်ဖတ်ပူဇော်လေးရှိကြတဲ့မေတ္တာသုတ်ပိဋကတရားတော်ရဲ့အကြောင်းမေတ္တာသုတ်ပိဋကတရားတော်ရဲ့အဓိပ္ပာယ်ကိုပြောပြမယ်ပေါ့အများစုကတော့မေတ္တာသုတ်ပိဋကတရားတော်ကိုရွတ်ဆိုနေကြတော့လည်းပဲကိုရွတ်ဆိုနေတဲ့ဒီပါဠိစကားလုံးတွေရဲ့အဓိပ္ပာယ်ကိုသိသိချာချာမသိကြတာပဲများပါနော်အထူးသဖြင့်လူငယ်ပိုင်းတွေဆိုလို့ရှိရင်ဗုဒ္ဓဘာသာဝင်တွေဖြစ်လို့မေတ္တာသုတ်ပိဋကတရားတော်ကိုရွတ်ဖတ်ပူဇော်ကြတော့လည်းပဲအဓိပ္ပာယ်ကိုလေးလေးနက်နက်အသေးစိတ်မသိကြဘူးပေါ့တချို့တက်ကြီးတဲ့တရားဓမ္မတွေလည်းပဲမေးမြန်းကြည့်တဲ့အခါမှာအသေးစိတ်မသိကြတာပဲများပါဒါကြောင့်ဒီကနေ့ဒီမေတ္တာသုတ်ပိဋကတရားတော်ရဲ့အဓိပ္ပာယ်လေးကိုအကျဉ်းချုပ်ပြီးတော့ဘုံပြောပြဘာကြောင့်ဒီမေတ္တာသုတ်ပိဋကကိုမြတ်စွာဘုရားဟောခဲ့တာတော့မြတ်စွာဘုရားလက်ထက်ကယဟန်တော်900လောက်တော်ထဲသွားပြီးတော့တရားအထုတ်ကြတော့အဲ့ဒီတော်ထဲမှာရှိတဲ့သစ်ပင်ဆောင်နတ်တွေကတိလနဲ့ပြည့်စုံတဲ့ဒီယဟန်တော်တွေရှိနေတော့သူတို့မှာနေရထိုင်ရတာဆင်းရဲတဲ့အတွက်ကြောင့်ခက်ခဲတဲ့အတွက်ကြောင့်ယဟန်တော်တွေမနေနိုင်အောင်ခြောက်လှန့်ကြတဲ့အတွက်ဝါတွင်ကာလကြီးမှာပဲအဲ့ဒီယဟန်တော်တွေအကုန်လုံးမြတ်စွာဘုရားတွေကိုပြန်ပြီးတော့ရောက်လာကြတယ်ဒီအကြောင်းအရာကိုအလုံးကြားဘူးကြနော်အဲ့ဒီမှာမြတ်စွာဘုရားကအဲ့ဒီယဟန်တော်တွေကိုဒီမေတ္တာသုတ်ကိုမြတ်စွာဘုရားဟောပြီးတော့မေတ္တာတရားနဲ့အညီနေထိုင်ကြဖို့ဒီမေတ္တာသုတ်ကိုရွတ်ဖတ်တရေစေကြဖို့အဲ့ဒီတော်တွေကိုပဲမြတ်စွာဘုရားပြန်ပြီးတော့လွတ်တယ်အဲ့ဒီမှာပဲသူတို့တရားတို့တရားမြတ်ရဖို့အကြောင်းမြင်လို့ပေါ့နော်အဲ့ဒါနဲ့အဲ့ဒီယဟန်တော်တွေဟာဒီမြတ်စွာဘုရားသင်ပြတဲ့မေတ္တာသုတ်တရားတော်ကိုရွတ်ဖတ်ကြတယ်တရေစေကြတယ်မေတ္တာတရားပွားကြတယ်အဲ့လိုမျိုးသူတို့မေတ္တာတရားကိုအာကိုအာရပြုတဲ့အခါမှာစောစောက၆လန့်နေကြတဲ့နတ်တွေကမေတ္တာတက်ဝင်ချစ်ခင်ပြီးတော့သူတို့ရဲ့အကျိုးစီးပွားတွေကိုအများကြီးတောင်ဆောင်ရွက်ကြတယ်ဝေယဝိဆတွေတောင်လုပ်ပေးတယ်လို့ဆိုတယ်အဲ့ဒါကြောင့်မလို့ဒီဝါကောင်လာပြည့်နေ့ကိုမေတ္တာအခါတော်နေ့လို့ဒီလိုမျိုးသတ်မှတ်ကြတယ်နော်အဲ့တော့ဒီမေတ္တာသုတ်ပိဋကတရားတော်ရဲ့အကြောင်းကိုဘုံဘုံတို့နိုင်ဝဲကြော်ကြော်အချိန်လေးမှာဆိုတော့အကြံဉာဏ်လေးအနှစ်ချုပ်လေးလောက်ပဲပြောနိုင်မယ်ပေါ့နော်အဲ့ဒါမေတ္တာသုတ်ကိုပထမဦးဆုံးစပြီးတော့ရွတ်တော့ဘယ်ကနေရွတ်ဖတ်ပူဇော်ကြတာတော့ယတ္တာနုဘာဝတော်ယက္ခနေဝတတင်တိပိသနံယမိရှေဝနုယုံဇံတော်ရတိန်တိဝမတန်တိတောဒုက္ခံသူပတိတုတ်တောစပပံကိရှိနပတ္တိဧဝမာတိကုဏုပေတံပရိဒံတမ္မနာမဟိဒီကထာလေးနှစ်ပုဒ်ကနေစာရွတ်တယ်ဒါကမြတ်စွာဘုရားဟောတဲ့ဒေသနာတော်မဟုတ်သေးဘူးဒါကမေတ္တာသုတ်ကိုတို့ရွတ်ဖတ်ပူဇော်ကြစို့လို့အချင်းချင်းတိုက်တွန်းနှိုးဆော်တဲ့ဂါထာပေါ့မေတ္တာသုတ်ရဲ့ဂုဏ်ကိုလည်းပဲချီးမွမ်းကလေးဖွင့်ပြီးတော့သူကရွတ်ဆိုကြလို့တိုက်တွန်းတဲ့အတွက်ကြောင့်ဒီဂါထာလေးတွေကိုသူကအမွန်းလို့လည်းဒီလိုခေါ်တယ်အပေကြီး17တုံးမှာဘုရားဟောပါဠိတော်တွေရဲ့ရှေ့မှာဒီအမွန်းဂါထာလေးတွေကိုနောက်ဆရာတော်ဘုရားကြီးတွေကကြည်ညိုဝယ်ဖြစ်အောင်ထည့်ထားတယ်နော်
တတိယတနုဘာဝတော့အစချီတဲ့ဂါထာနှစ်ပုဒ်ကဘုရားဟောမဟုတ်သေးဘူးလို့သိရမယ်နော်အဓိပ္ပာယ်ကဘာပြောတော့ဆိုတော့ဟေအိုသူတော်ကောင်းတို့ယတပရိဒတအကျင့်မေတ္တာတို့ပေတရားတော်ဤအနုဘာဝတော့အစွမ်းရှိသောအနုဘောကြောင့်ယက္ခဏအများတို့သည်ဘီတဏံကြောင့်မဲ့ဖွယ်အာယုအမျိုးကိုနေဝတတ်တင်တိမပြနိုင်ကြကိုယမိစေဝအကျင့်မေတ္တာတို့ပေတရားတော်၌တာလင်ရတ္တိန်တိဝနင်းညစ်မပြခါခတ်သိအတန်တီတော့ပြည့်ခြင်းမရှိပဲအနုယုံစံတော်ထက်တလဲလဲဆွဲမြဲရုပ်ပွားအထုတ်သူသည်ဒုက္ခချမ်းချမ်းသာသာသူပတိအိစေယ၏တုတ်တော်အိပ်ပျော်သည်ရှိသောကိဉ္စီတစုံတစ်ခုသောပါပန်စအိမ်မဲဆိုးကိုလေးနတ်ပတ္တိမမြင်မဲ့ရဧဝမာတိကုဏုပေတံဤသို့အစရှိသောအကျိုးကုန်၏အာနိသင်နှင့်ပြည့်စုံသောတံပရိဒံထိုမေတ္တာတို့ပေတရားတို့မယံငါတို့သည်ပနာမရွတ်ကြကုန်စို့တဲ့ဆိုလိုတာကသူတော်ကောင်းတို့တဲ့ဒီမေတ္တာတို့ကိုရွတ်မယ်ဆိုလို့ရှိရင်မေတ္တာတရားပွားများမယ်ဆိုရင်နတ်တရားတောင်ကြောက်မဲ့ဖွယ်အာယုံမပြနိုင်ဘူးအမြဲတမ်းမပြင်းမရိရွတ်ဖတ်တဲ့စေပွားများအားထုတ်မယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာချမ်းချမ်းသာသာအိပ်စေရတယ်အိပ်ပျော်ရင်လည်းပဲအိမ်မက်ဆိုးတွေမမက်ဘူးနိုးရင်လည်းပဲချမ်းချမ်းသာသာနိုးထားရတယ်အဲ့မှာမေတ္တာရဲ့အကျိုး7မျိုးအလုံးကြားဦးတယ်နော်ဒါကသူကအနှစ်ချုပ်ပြီးတော့ဒီကထာလေးထဲမှာမေတ္တာတရားရဲ့အကျိုးကြီးမားပုံကိုသူကပြောထားတာမေတ္တာတုတ်ကိုစိတ်ထဲကပို့ပြီးတော့အလေးနဲ့ထားပြီးတော့ရွတ်ဖတ်တဲ့စေဖို့ပူဇော်ဖို့စိတ်အားထက်သန်တဲ့အနေအထားကိုရောက်အောင်သူကတိုက်တွန်းတဲ့သဘောနော်ဒါကထာလေးနှစ်ပုဒ်ရဲ့ပထမအတိတ်ပဲဟုတ်လားနောက်ဘုန်းဘုန်းတို့ဒီကထာလေးနှစ်ပုဒ်ပြီးတော့မှဘုရားဟောဒေသနာအဲ့ဒီမှာစမေတ္တာတုတ်ကအဲ့ဒီမှာစနော်ဘယ်လိုစမလို့အလုံးရကြပါကရဏီယမထကုသလေနယန္တတန္တံဗရံအပိသမစ္ဆတကောဥဇုဇသူဥဇုဇသူဝဆောသတ္တမုရုအနာတိမာနိအဲ့ဒီကထာလေးရစနော်အဲ့ဒီကထာလေးရဲ့အဓိပ္ပာယ်ကိုပြောတန်တန်ချင်းသက်အေးချမ်းသောဗရံနိဗ္ဗာန်ကိုအပိသမစ္ဆအာယုံယူပြီးထွန်းပေါက်မြင်သိ၍ဝိဟရိတုကာမေနနေခြင်းကအလိုရှိသောအထကုသလေနအကျင့်အမျိုးမျိုးအကျိုးစီးပွား၌လိမ္မာသူသည်ယံကရဏီယအကျင့်ပြုကျင့်ရမည်တိခါသုံးရအကျင့်မြတ်သည့်အဋ္ဌိရှိတန်ထိုတိခါသုံးရအကျင့်မြတ်ကိုကရဏီယံပြုကျင့်တိုက်ပေ၏အလွန်ငြိမ်သက်တဲ့ချမ်းသာတဲ့နော်နိဗ္ဗာန်ကိုမျက်မှောက်ပြုပြီးတော့နေလိုကြတဲ့နော်အကျိုးစီးပွားအစစ်အမှန်ကိုအလိုရှိကြတဲ့ပုဂ္ဂိုလ်တွေဟာအဲ့ဒီနိဗ္ဗာန်ရောက်ကြောင်းအကျင့်တရားကိုသူတို့ကျင့်ရလိမ့်မယ်တဲ့ဟုတ်လားချမ်းသာအစစ်အမှန်နိဗ္ဗာန်ကိုလိုလားတောင့်တကြတဲ့ပုဂ္ဂိုလ်တွေဟာချမ်းသာအစစ်နိဗ္ဗာန်ကိုရကျင်တယ်ဆိုလို့ရှိရင်အကျင့်မြတ်တွေရှိတယ်အဲ့ဒီနိဗ္ဗာန်ကိုရကြောင်းအကျင့်တွေရှိတယ်အဲ့ဒီအကျင့်တွေကိုဘာလို့ရမှာတော့ကျင့်ရမယ်တဲ့အဲ့ဒီအကျင့်ကိုမြတ်စွာဘုရားဒီမှာ15မျိုးတောင်ဟောတယ်ဒါမေတ္တာတရားမပွားများခင်မှာရှိဥစွာနော်ရှိတဲ့ရှိတဲ့အည်အသွေးကြီး15ချက်လို့လည်းဆိုနိုင်တယ်ဒါတွေအသေးစိတ်တော့ပြောစရာအလွန်ကောင်းတယ်သို့တော့နောက်ထပ်ဂါထာတွေအများကြီးရှိတော့ဒီအချိန်တိုလေးတွင်မှာဒါလေးကိုဘုန်းဘုန်းတို့ကအဓိပ္ပာယ်နော်နားလေယုံလေးလောက်ပဲပြောသွားမယ်ပေါ့နော်ကရဏီယမထကုသလေနယန္တတန္တံဗရံအပိသမစ္ဆဟုတ်လားအဲ့ဒါရဲ့အဓိပ္ပာယ်ကိုပြောနေတာနော်အလွန်မွန်မြတ်တဲ့ချမ်းသာတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုပြီးတော့နော်ချမ်းချမ်းသာသာနေလိုကြတဲ့ပုဂ္ဂိုလ်တွေဟာအဲ့ဒီနိဗ္ဗာန်ကိုရဖို့အတွက်စိတ်ကိုအလေးအကျင့်လုပ်ရလိမ့်မယ်ကောင်းမြတ်တဲ့အကျင့်တွေကိုလေ့ကျင့်ရလိမ့်မယ်ဟုတ်လားအဲ့ဒီအကျင့်တွေရှိတယ်အဲ့ဒီအကျင့်တွေကိုဆက်ပြီးတော့မြတ်စွာဘုရားဟောမှာဟုတ်လားအဲ့ဒါဘယ်လိုဆက်ဟောတော့တကောဥစုစသူဥစုစသူဝဆောသတ္တမုရုအနာတိမာနိနောက်တစ်ခါထားဆက်တာနော်တန်တုတကောစသူပရောစအပကိရှောစတန်လဟုကဟုတ်တိတန်တိန်တရိယောစနိပကောစအပကဘောကုလေသောနန္ဒုခိတောဒါကနိဗ္ဗာန်ကိုရစီတဲ့အကျင့်တွေကိုမြတ်စွာဘုရားဆက်ပြီးတော့ဟောတာဟုတ်လားအဲ့တော့တက်ကောစာတယ်တက်ကောစာဆိုတာဘာပြောအောင်ဆိုစွမ်းနိုင်သူသည်လေအတ္တဖြစ်ရည်အစွမ်းရှိရမယ်တဲ့အထူးသဖြင့်ဒီနေရာမှာစွမ်းနိုင်တယ်ဆိုတာဘာပြောအောင်ဆိုတော့ဒါကိုရကျင်တယ်ဆိုရင်ဒါကိုရအောင်လုပ်နိုင်တဲ့အစွမ်းရှိရမယ်လို့ပြောတာဟုတ်လားအစွမ်းတတ္တိတွေရှိရမယ်ကိုယ့်ရဲ့စိတ်အနေအထားကျမ်းမာရေးအနေအထားယုံကြည်မှုအနေအထားဒါကိုဘုန်းဘုန်းတို့အသေးစိတ်လေးနည်းနည်းပြောထားတဲ့တရားလေးတစ်ပုဒ်တော့ရှိတယ်ဒီမှာတော့ဘုန်းဘုန်းတို့ဒီလောက်ပဲပြောနိုင်မှာဟုတ်လားအဲ့တော့တက်ကောစာဆိုတာဘာတော့စွမ်းနိုင်ရမယ်
ဒါကိုရခြင်းတယ်ဆိုရင်ဒါကိုရအောင်လုံနိုင်တဲ့ဒါနဲ့ထိုက်တန်တဲ့အစွမ်းသူ့မှာရှိရမယ်တဲ့အဲ့ဒီကစဟောတာနော်တကောစပြီးတော့ဗါတော့ဥဇုစားတဲ့ဥဇုစားဆိုတာဖြောင့်မတ်သူတီလီအတ္တဖြစ်ရည်ဖြောင့်မတ်ရမယ်ရိုးသားရမယ်အဲ့ဒါဖြောင့်မတ်မှုရိုးသားမှုကိုမြတ်စွာဘုရားဘလောက်အရေးထားပြီးတော့ဟောတော့ဆိုတော့ဥဇုစားပြီးတော့ဗါလာတော့သူဟုဇုစားသူဟုဇုစားဆိုတော့အလွယ်လေးပဲပြောရင်အလွန်ဖြောင့်မတ်ရမယ်တဲ့ဟောနှစ်ချက်ဟောတာနော်ဥဇုစားဖြောင့်မတ်ရမယ်သူဟုဇုစားအလွန်ဖြောင့်မတ်ရမယ်ဟုတ်လားအဲ့တော့ဖြောင့်မတ်မှုကိုမြတ်စွာဘုရားဘလောက်အရေးထားတယ်လဲဆိုတဲ့ဥစ္စာဒီမှာဘုံဘုံတို့နော်နှလုံးထပ်ပြီးတော့ဟောတာကိုကြည့်ပြီးတော့နားလည်ရမယ်နော်ပြီးတော့ဗာပြောတော့သူဝဆောသတ္တမုရုနာတိမာနိသူဝဆောစနော်သူဝဆောစဆိုတာဆုံးမလွယ်တဲ့လူနော်တကယ်ကိုတော်တဲ့သိတဲ့လူတွေကကိုကျိုးစည်းပွားကိုလိုလားလို့ကိုယ့်ကိုကောင်းအောင်ကောင်းကြောင်ပြောလာပြီဆိုရင်ကိုယ့်ရဲ့စိတ်ထဲကမာနအစရှိတဲ့မလိုလားအပ်တာတွေခံမနေပဲနဲ့နော်စိတ်ထဲကဒါကိုလိုက်နာလိုတဲ့စိတ်သူပြောတာကိုနားထောင်လိုတဲ့စိတ်ရှိတာဘာခေါ်တော့သူဝဆနားထောင်လိုတဲ့စိတ်ရှိရသူဝဆနဲ့ဆန့်ကျင်ဘက်ကဒုပ္ပဇလို့ဘုံဘုံတို့မြတ်စွာဘုရားဟောတာဒုပ္ပဇဆိုတာအပြောခက်အဆိုခက်ဟုတ်လားရှေ့ရင်ပြောတော့နားတော့ထောင်သွားတာပြီးတော့နေတော့တလွဲဒါလည်းဒုပ္ပဇတဲ့ပါတာပဲဟုတ်လားအခုနိဗ္ဗာန်ကိုရကျင်တယ်ဆိုလို့ရှိရင်ဒုပ္ပဇဖြစ်လို့မရဘူးသူဝဆဖြစ်ရမယ်တဲ့နော်ဆုံးမလွယ်တဲ့လူပြောရဆိုရတာလွယ်ကူတဲ့လူနော်အများစုကပြောလို့ဆိုလို့ကမလွယ်ကြတာပဲများတယ်နည်းနည်းလောက်ပြောလိုက်လို့ရှိရင်မခံကျင်ကြတာပဲများတယ်ဟုတ်လားလူအများစုကဒေါသကိုချိခံတဲ့စိတ်တွေကရှိကြတာဆိုတော့ဟိုဒီနေ့ကစာလေးတစ်ပုဒ်ဖတ်ရတယ်အနာဟောင်းနဲ့တူတဲ့လူတဲ့ပေးတဲ့ဥမာလေးရမ်းကြိုက်တာပဲဘုံဘုံကအနာဟောင်းအနာဆွေးများနော်နည်းနည်းလောက်ထိမိခိုက်မိတာနဲ့ဒုတ်ချောင်းလေးနဲ့ချစ်မိတာနဲ့ပါတွေထွက်လာတော့သွေးပုတ်တွေပြည်ပုတ်တွေအရည်အရွယ်တွေအများကြီးထွက်လာအဲ့လိုပဲတချို့လူတွေဟာနည်းနည်းလောက်လေးပြောလိုက်တာနဲ့မကျေနပ်တာမနှစ်သက်တာစိတ်တိုင်းမကြတာတွေကိုထင်ရှားပြအမျက်ထွက်တယ်စိတ်တို့အနာဟောင်းနဲ့တူတဲ့လူမပေါင်းတင်တိုက်ဘူးလို့မြတ်စွာဘုရားအဲ့လိုဟောတယ်ထားပါတော့ဟုတ်လားအဲ့တော့ဒီမှာပါတော့သူဝဆဆိုတာပါတော့ဆုံးမလွယ်တဲ့လူနော်ပြောလို့ဆိုလို့အလွန်ကောင်းတဲ့လူနော်အဲ့ဒီအည်သွေးရှိရမယ်တဲ့တကောဥဇုဇာသူဥဇုဇာသူဝဆောသတ္တမုဒုနာတိမာနိမုဒုဆိုတာနော်နူးညံ့ပျော့ပြောင်းသူနော်စိတ်ထားကိုနူးညံ့တဲ့သဘောအမှုရာမှာကိုမြင်နေရတယ်နူးညံ့တယ်ပျော့ပြောင်းတယ်နော်အတိပ္ပယ်အသေးသေးလေးတွေရှင်းနေရတော့အလွန်ကောင်းပါတယ်နော်မုဒုဆိုတာဘာတော့နူးညံ့ပျော့ပြောင်းသူအနာတိမာနိဆိုတာအလွန်ထောင်လွှားတဲ့မာနမရှိသူနော်မာနထောင်လွှားမှုမရှိဘူးအထင်ကြီးတစ်လုံးနဲ့ကိုသူများတဲ့အစအရာရာဟုတ်တယ်လို့ထင်နေတာတကယ်လို့မဟုတ်ခဲ့ဘူးဆိုတော့လည်းပဲပါတော့ငါမဟုတ်တာအေးဘယ်သူကယူဆက်ရမှာလဲဆိုတော့မဲမာအမျိုးမျိုးအခြေအနေမှာရှိနိုင်တယ်နော်သူများထက်ตายရင်လည်းตาလို့မို့မှန်ရှိတယ်လို့မตายရင်လည်းပဲကိုရှိမှကိုစားရတာကိုလုံးမှကိုရတာသူများကိုခက်ထန်တန်နဲ့အမြဲတမ်းခက်တင်းတင်းပဲနေတဲ့သဘောပေါ့နော်အဲ့ဒီလိုမျိုးမှန်ထောင်လွှားတဲ့စိတ်မရှိရဘူးတဲ့ပြီးတော့ဒုတိယကထာဆက်သွားတန်တုတကောစာသူပရောစာအပ္ပကိသောစာတန်လဟုကဟုတ်ဒီတန်တိန်တရိယောစာနိပကောစာအပ္ပကဘောကုလေသောနန္ဒုကိတောတန်တုတကောစာတင်းနေရောင်ရဲလွယ်သူလေးအတ္တဖြစ်ရ၏နော်နိဗ္ဗာန်ရောက်ကြောင်းအကျဉ်းမြတ်ရှိဥစွာရှိတဲ့အည်သွေး15ချက်ကိုပြောနေဟုတ်လားတန်တုတကတင်းနေရောင်ရဲလွယ်ရမယ်နော်အလိုလောဘတွေမကြီးရဟိုကဖြစ်ရင်တရားဖြစ်ခြင်းအိစိတ်ဆန္ဒတွေတိတ်များနေလို့ရှိရင်ဒီမေတ္တာတရားအစရှိတဲ့ဘာဝနာတရားတွေနဲ့တိတ်ပြီးတော့သူ့ရဲ့စိတ်ဟာနော်အဝင်ဝင်ကြမဖြစ်ဘူးပေါ့နော်ပြောရလို့ရှိရင်လွယ်လွယ်ပြောရရင်မယောင်ရဲတဲ့လူဟာဒီကောင်းတဲ့အလုပ်တွေတန်ဖိုးရှိတဲ့အလုပ်တွေပဲကိုသူဥမလှည့်နိုင်ပါဘူးသူ့ရဲ့အလိုဆန္ဒကိုဖြည့်ဖို့ကြိုးစားနေရတာနဲ့ပဲသူကမအောင်ဖြစ်နေတာဟုတ်လားဒါကြောင့်မို့လို့တန်တုတကရောင်ရဲမှုတင်းတိမ်မှုရှိရမယ်တဲ့နောက်သူဘရောစာမွေးမြူလွယ်သူလေးအတ္တဖြစ်ရပြီဒါယဟန်တွေကိုအဓိကဟောတာဟုတ်လားမွေးမြူလွယ်ယဟန်တွေဆိုတော့သူများကိုအမိပြုပြီးတော့အသက်ရှင်ကြရတာဟုတ်လားအဲ့တော့ကိုကဇီးသားကြောင်းနေလို့မရဘူးကြီးများနေလို့မရဘူးအမှန်သူဘရောစာဆိုတာကြီးမများနဲ့လို့ပြောတာဒီဟာရှိရင်ဟိုဟာရှိမှဟိုဟာရှိတော့လဲဒီဟာရှိမှနော်အစင်းကိုသူကပြေအောင်မနေတတ်ဘူးအဲ့ဒီလိုမဖြစ်ရဘူးလို့ပြောတာသူပရဆိုတာမွေးမြူလွယ်ရမယ်
ကိုဘေးကလူတွေကကိုကြောင့်မို့လို့အလုံးမရှုပ်เสียဘူးဆိုတာကိုပြောတယ်ဟုတ်လားသူဘရောစပြီးတော့ဗါတော့အပ္ပကိစ္ဆောစတဲ့အပ္ပကိစ္ဆောစနေပါသောကိစ္စရှိသူသည်အတ္တဖြစ်ရ၏အမှုကိစ္စနေရမယ်တဲ့နော်ဟွာလို့တရားလို့เสียတွေကအပြည့်ဟာဘယ်လိုရှုပ်ရှက်တွေခတ်နေတာမျိုးဆိုရင်ဒီမြင့်မြတ်တဲ့အလုပ်မှာ तू ထိရောက်အောင်ထွန်းပေါက်အောင် तू လုပ်နိုင်ဖို့မလွယ်ဘူးဟုတ်လားဒါကြောင့်မလို့အပ္ပကိစ္စနေပါသောအမှုကိစ္စရှိရမယ်နဝကမ္မအမှုကိစ္စတစ်တွေနေရမယ်ဒါပြောတာနော်ပြီးတော့ဗါတော့တန်လဟုကဥဒ္ဓိပေါ်ပါသောအဖြစ်မျိုးရှိသူဒီလေအတ္တဖြစ်ရည်ဘဝမှာပေါ်ပါနေသွားရမယ်ရန်တွေဥမာပေးရရှိတယ်ငှက်လို့တဲ့အတောင်မှလည်းသူ့ဥစ္စာရှိတယ်သွားရင်တဲ့ချိန်မှာသွားရင်တဲ့နေရာကိုသွားခြင်းတို့သွားလိုက်လို့ရတယ်နော်ပရိဘောကအတုံးဆောင်နေရများတယ်ဟိုဟာများတယ်ဟိုဟာလည်းငါဟာဒီဟာလည်းငါဟာအကုန်လုံးရှုပ်ရှက်တွေခတ်နေလို့ရှိရင်ဒါကသူ့ရဲ့နေထိုင်ပုံကပေါ်ပါမှုမရှိဘူးလေးလံမှုရှိတယ်နော်ဒါမှမေတ္တာတရားကိုထိရောက်အောင်လုပ်ချင်တယ်ဆိုလို့ရှိရင်ပေါ်ပါတဲ့အသက်မွေးဝမ်းပေါ်ပါတဲ့နေထိုင်မှုပုံစံရှိရမယ်တဲ့ပြီးတော့ဗာပြောတော့တန်တိန်တရိယောစတဲ့ငြိမ်သက်သောအိန္ဒိရှိသူသည်လေအတ္တဖြစ်ရ၏မျက်စိနာနာလျှာကိုစိတ်ကိုအိန္ဒိ6ပါးလို့ခေါ်တာနော်ဆိုလိုတာကမမြင်ရမနေနိုင်မကြားမနေနိုင်မမြင်တဲ့နာကိုမြင်အောင်လုပ်တယ်မကြားတဲ့နာကိုကြားအောင်လုပ်နေတယ်ဒါဆိုအိန္ဒိကို तू မဆောင်ထိန်ဘူးလို့ခေါ်ရတယ်ဟုတ်လားအဲ့တော့ဒီမြင်မှုနဲ့ပတ်သက်ပြီးတော့ကိုယ်စိတ်ကိုထိမ့်သိမ့်နိုင်ရမယ်ကြားမှုနဲ့ပတ်သက်ပြီးတော့ကိုယ်စိတ်ကိုထိမ့်သိမ့်နိုင်ရမယ်အိန္ဒိ6ပါးထိမ့်သိမ့်တာကိုအဲ့ဒါပါခေါ်တော့တန်တိန်တရိယောစနော်တန်တအိန္ဒိယတန်တဆိုတာငြိမ်သက်တာအိန္ဒိယဆိုတာမျက်စိနာနာလျှာကိုစိတ်ဟုတ်လားလောက်လည်းမခတ်ဘူးလျှက်ပေါ်လော်လီမှုမရှိဘူးငြိမ်သက်တယ်တဲ့ပြီးတော့ဗါတော့နိဘကောစတဲ့ရင့်ကျက်တဲ့ဉာဏ်ပညာရှိသူဒီလေအတ္တဖြစ်ရည်ရင့်ကျက်တဲ့ဉာဏ်ပညာဆိုတာကိုယ်ကတခုခုလုပ်တော့မယ်ဆိုရင်အဲ့ဒါကိုဖြစ်အောင်ဘယ်လိုလုပ်မလဲလို့သိတဲ့ဉာဏ်ပညာကိုဒီနေရာမှာဆွလို့တာမေတ္တာပွားမယ်ဆိုရင်လည်းမေတ္တာကိုထိအောင်ဘယ်လိုပွားမလဲဆိုတဲ့နိလန်းတွေကိုပိုင်ပိုင်နိုင်နိုင်သိရမယ်နိဗ္ဗာန်ရအောင်လုပ်မယ်ဆိုရင်လည်းနိဗ္ဗာန်ရအောင်ဘယ်လိုလုပ်ရမလဲဆိုတဲ့နိလန်းကိုပိုင်ပိုင်နိုင်နိုင်သိရမယ်ရုပ်စွာအဆုံးပိုက်ဆံရှာမယ်ဆိုရင်ပိုက်ဆံဘယ်လိုရှာမလဲဆိုတဲ့နိလန်းကိုပိုင်ပိုင်နိုင်နိုင်သိရမယ်နော်နိဗ္ဗကရဲ့အဓိပ္ပာယ်ကျေပြန့်တယ်နော်မြင်မာတဲ့ဉာဏ်ပညာရှိသူသည်လေအတ္တဖြစ်ရ၏တဲ့ပြီးတော့ဗာပြောတော့အပ္ပကဘောတဲ့နော်အပ္ပကဘဆိုတာမကြမ်းကြုတ်တည်လေအတ္တဖြစ်ရ၏ဟုတ်လားကြမ်းထမ်းခက်ထန်မှုမရှိရဘူးတဲ့နော်ခက်ထန်ကြမ်းထမ်းမှုရှိလို့ရှိရင်ဒါအဆင်မပြေဘူးပေါ့အပ္ပကဘရဲ့အဓိပ္ပာယ်ဟာနော်ယဉ်ကျေးတဲ့လူဖြစ်ရမယ်ပေါ့နော်မကြမ်းတမ်းမရိုင်းပြတဲ့သူနော်အဲ့ဒီလိုလူမျိုးမှမေတ္တာတရားနဲ့အဝင်ခွင့်ကြဖြစ်တယ်ပေါ့ဆိုလိုတာဟုတ်လားပြီးတော့ဗာပြောတော့ကုလေသောအနန္တုကေတော့ကုလေသူအမျိုးတို့၌အနန္တုကေတော့တွတ်တာဆွဲလန်းမှုအာမကြည့်ရဘူးတဲ့ဟုတ်လားဒီနေရာမှာအမျိုးဆိုတာယဟန်တွေအတွက်တရားဓမ္မတွေကိုပြောတာပါပဲနော်လူတွေရဲ့အပေါ်မှာတွတ်တာမမုန်းမှုအာကြီးလို့ရှိရင်လူတွေရဲ့ပြဿနာသူ့ပြဿနာဖြစ်လူတွေရဲ့အရှုပ်ကသူ့အရှုပ်ဖြစ်ပြီးတော့ဒီမေတ္တာတရားပွားများဖို့အတွက်သိပြီးတော့အရှင်မပြေတဲ့အနေအထားကိုရောက်နိုင်တယ်ပေါ့နော်အကျဉ်းမြင့်လောက်ပဲဘုန်းတို့ပြောနိုင်မယ်ဟုတ်လားပြီးတော့ဘယ်ခါတာဆက်သွားတော့နာစာခုဒ္ဓမာစရိကိဉ္စီယေနဝိညုရေဥပဝရေယဒုက္ခိနောဝခိမိနောဟွန်တုတပ္ပတ္တဘုံတုဒုက္ခိတတ္တာအဲ့ဒီနာစာခုဒ္ဓမာစရိကိဉ္စီယေနဝိညုရေဥပဝရေယဆိုဒီနိဗ္ဗာန်ကိုရစေတဲ့အကျင့်မြတ်ရှိဦးစွာရှိအပ်မဲ့အည်အသွေး15ချက်ထဲကနောက်ဆုံးအည်အသွေးပေါ့သူကနောက်ဆုံးဆိုတဲ့အတိုင်းသူကအနှစ်ချုပ်ပြထားတယ်လို့ဆိုနိုင်အဲ့ဒါလေးကတော်တော်နှစ်သက်စရာကောင်းယေနအကျင့်ဒုစရိုက်စုယုံညံသောအမှုကြောင့်ဝိညာဉ်ပညာရှိဖြစ်ကုန်သောပရိသူတစ်ပါးတို့သည်ဥပဝရေယောကဲ့ရဲ့ပြစ်တင်ကုန်ရာ၏ခုတ်တံယုံညံသောတန်ထိုးမကောင်းတဲ့အမှုမျိုးကိုကိဉ္စီအနှဲငယ်ကလေးမျှဖြင့်နအာစာရီမပြုတ်မကျင့်ရတဲ့ပညာရှိတဲ့လူတွေကအပြစ်တင်လောက်တဲ့ကိစ္စမကောင်းမှုလေးကိုသူအဲ့လိုလေးပြောတာနော်ပညာရှိတဲ့လူတွေကအမျှော်မြင်ရှိတဲ့လူတွေကသိတဲ့လူတွေကအပြစ်တင်မယ်ဆိုအဲ့ဒီလိုကိစ္စမျိုးနည်းနည်းလေးတောင်မလုံးနဲ့လို့ပြောတာဟုတ်လားမကောင်းမှုလေးကိုနည်းနည်းလေးတောင်မလုံးနဲ့ဆိုတာကိုမကောင်းမှုလေးကိုသူဘလို့ပုံအောင်ပြောတော့ပညာရှိတွေကကဲ့ရဲ့မယ်ဆိုရင်ပညာရှိတွေကဲ့ရဲ့တိုက်တဲ့အလုပ်မျိုးဆိုရင်နည်းနည်းလေးတောင်မလုံးနဲ့ဆိုချုပ်လိုက်တာပေါ့နော်အဲ့ဒါပြီးတော့မှမေတ္တာကိုလာတာဒုက္ခိနောဝခိမိနောဟွန်တုတပ္ပတ္တဘုံတုဒုက္ခိတတ္တာမေတ္တာစပို့ပြီနော်ဒုက္ခိနောဝဘေးရန်ကင်းဝေးအေးချမ်းသာယာခြင်းရှိကုန်သည်၎င်းဟွန်တုဖြစ်ကြပါစေကုန်သတည်း
ဒုက္ခိတတ္တဝါချမ်းသာရွှင်ပြစိတ်ရှိကြကုန်သည်လေဘဝန္တုဖြစ်ကြပါစေကုန်တည်းနော်ဂါထာလေးဖွဲ့ပြီးတော့မြတ်စွာဘုရားဟောတာဆိုတော့ဒါကတော့မေတ္တာပို့လေးကိုအဲ့ဒီမှာနည်းနည်းတစ်ခါတည်းထည့်ပေးလိုက်တာပေါ့နော်မေတ္တာပို့အနှစ်ချုပ်လို့လည်းဆိုနိုင်တယ်နော်ဘေးကင်းကြပါစေချမ်းသာကြပါစေလူဘဝမှာပထမအရေးကြီးတာဘေးရန်ကင်းဖို့ပဲဘုံဘုံတို့ကဘေးရန်နေနဲ့အမြဲတမ်းမနေရတဲ့အခါကျတော့ဘေးရန်ကင်းဖို့ကတိတ်ပြီးတော့အရေးမပါသလိုဖြစ်နေတာဘေးရန်နေဝိုင်းနေတဲ့အခါကာလမျိုးမှာမှဘေးရန်ကင်းဖို့ကအရေးကြီးလာပါလားလို့သိတာတေချာစဉ်းစားနော်ဘေးရန်နေအချိန်မျိုးရောက်လာနိုင်တယ်ဆိုတဲ့အခြေအနေမျိုးကြတော့မှဟာဘေးရန်ကင်းဖို့ကအရေးကြီးလာလားအခုယောဂဘိုးတွေရှိရဆိုမှယောဂဘိုးကင်းဖို့ဘယ်လောက်အရေးကြီးလဲဆိုတာမသိနိုင်ဘူးလားသူတို့မရှိခင်တော့ဒါတွေကင်းကွာဖို့ဒါတွေနဲ့ကင်းဖို့အရေးကြီးတယ်လို့ဘုံဘုံတို့သိပြီးတော့မတွေးမိဘူးပေါ့နော်အခုကျတော့ဘယ်လောက်ကြောက်ရတာတော့ဟုတ်တယ်မို့လားစဉ်းစားကြည့်နော်ဒါကြောင့်မလို့မေတ္တာပို့ရင်သူကဘယ်ရရင်စပို့လို့ဘေးရန်ကင်းကြပါစေရနဲ့အရင်စပို့နော်ဘာဘေးရန်တွေမတွေ့ပါစေနဲ့အရန်ကြီးမားတဲ့ဒုက္ခကြီးတွေအရင်မဖြစ်ပါစေနဲ့လို့သူများရဲ့အပေါ်မှာအဲ့လိုစိတ်ကောင်းအရင်ထားလိုက်တာပေါ့နော်ဘယ်သူမှဘေးရန်မဖြစ်ကြပါစေနဲ့ဒုက္ခဘေးရန်တွေ့ရင်ဒုက္ခအကြီးကြီးဖြစ်မှာ哦ဒုက္ခဖြစ်ရင်ဘယ်လိုမှမချမ်းသာနိုင်တော့ဘူးလေဟုတ်လားဒါကြောင့်ဘေးရန်ကင်းကြပါစေပြီးတော့မှပါတော့ချမ်းသာကြပါစေလို့လာတာသူ့အိဗေလေးနဲ့သူနော်ဟုတ်လားဘေးရန်ကင်းပါစေခေမီနောဆိုတာခေမဆိုတာဘေးရန်ကင်းတဲ့သဘောဟုတ်လားဒုက္ခိနောကခေမီနောဟွန်တို့တပ္ပတ္တဘုံတို့ဒုက္ခိတတ္တနော်တတ္တဝါတွေချမ်းသာကြပါစေဘေးရန်ကင်းကြပါစေနော်ချမ်းသာခြင်းနဲ့ပြည့်စုံကြသည်ဖြစ်ကြပါစေဒါမေတ္တာဖို့အနှစ်ချုပ်ပဲဟုတ်လားကိုဆိုတဲ့စကားလုံးလေးတွေရဲ့အဓိပ္ပာယ်ကိုသိဖို့ဒါဘုံဘုံတို့ကြိုးစားအထောက်နေကြတာဟုတ်လားအဲ့တော့ဒီကဒါလေးရဲ့အဓိပ္ပာယ်သိပြီနော်ပညာရှိတွေကဲမဲ့အရာဆိုရင်နည်းနည်းလေးပြင်ဖြစ်စီကမှုအဲ့ဒီမကောင်းမှုကိုမပြုပါနဲ့တဲ့ဟုတ်လားတတ္တဝါတွေအလုံးချမ်းသာကြပါစေဘေးရန်ကင်းကြပါစေချမ်းသာခြင်းနဲ့ပြည့်စုံကြပါစေနောက်ကဒါဆက်သွားမယ်နော်နောက်ကစားပါတော့ရေကေစီပါဏဗုဒ္ဓတိတတဝါထာဝရဝနဝတေတာဒီကဝါယေဝမဟာတာမစ္စည်းမာရတကအနုကထုလာဒိဋ္ဌဝါယေဝအဋိဋ္ဌာယေဝတုတေဝတန္တိအဝိတုတေဘုဒ္ဓဝတံဝေတိဝတပ္ပတ္တဘုံတို့ဒုက္ခိတတ္တဂါထာနှစ်ပုဒ်တွဲလုံးပြောလိုက်တော့မယ်ဟုတ်လားသူကဂါထာနှစ်ပုဒ်ကဆက်ဆက်နေတာသူ့ကိုကြတော့မြတ်စွာဘုရားအုပ်စုလိုက်လေးတူရလေးစုပြီးတော့မေတ္တာပို့စောစောကသူကအကုန်လုံးကိုခြုံပြီးတော့မေတ္တာပို့တာတပ္ပတ္တဘုံတို့ဒုက္ခိတတ္တလို့စောစောကပြောတာလေတပ္ပတ္တဆိုတာပါအလုံးစုံသောတတ္တဝါတွေမခွဲပြားဘူးအကုန်လုံးအခုဒီဟာကျတော့မေတ္တာကိုစိတ်ထဲမှာအာယုံပြုတဲ့နေရာမှာဘက်စုံတောင်းစုံကနေအာယုံပြုပြီးတော့ပို့တက်အောင်လို့မြတ်စွာဘုရားထပ်ပြီးတော့သင်ပေးတာဟုတ်လားဒါလေးကိုဘုံသေးချာလေးပြောပြမယ်အနဝတေတာကျွမ်းမဲ့ဥဒ္ဒုံအလုံးစုံကုန်သောရေတတဝါအကျဉ်ထိတ်လန့်တတ်ကုန်သောပုထုဇဉ်တိခတတ္တဝါတို့သည်၎င်းရေထာဝရဝအကျဉ်မထိတ်မလန့်တည်တတ်မြဲခိုင်သောယဟန္တာပုဂ္ဂိုလ်တို့သည်၎င်းရေဒီကဝအကျဉ်ခန္ဓာကိုယ်ရှိလျက်တတ္တဝါများတို့သည်၎င်းရေမဟန္တာဝအကျဉ်ခန္ဓာကိုယ်ကြီးမှတတ္တဝါများတို့သည်၎င်းရေမစ္စည်းမာဝအကျဉ်မတိုးမရှိမကြီးမငယ်အရွယ်အလတ်စားတတ္တဝါများတို့သည်၎င်းရေရတ္တကဝအကျဉ်ပုကွနှိမ့်တိုခန္ဓာကိုယ်ရှိသောတတ္တဝါတို့သည်၎င်းရေအနုကဝအကျဉ်သေးငယ်မှုံမွားတတ္တဝါများတို့သည်၎င်းရေထူလာဝအကျဉ်ဝိုင်းဆက်ဆူဖြိုးသောတတ္တဝါတို့သည်၎င်းရေဒိဋ္ဌာဝအကျဉ်မြင်ဘူးသောတတ္တဝါတို့သည်၎င်းရေအဒိဋ္ဌာဝအကျဉ်မမြင်ဘူးသောတတ္တဝါတို့သည်၎င်းရေတူတွေဝတ္တန်တိအကျဉ်အဝေးရနေကြသောတတ္တဝါတို့သည်၎င်းရေအောက်တူတွေဝတ္တန်တိအကျဉ်အနီးရနေကြသောတတ္တဝါတို့သည်၎င်းရေဘူတာဝအကျဉ်နောင်မဖြစ်ရဖြစ်ပြီးသားဖြစ်ကုန်သောယဟန္တာပုဂ္ဂိုလ်တို့သည်၎င်းရေတံဘဝေတိဝနောင်ဖြစ်ရမည်ဘဝကိုရှာကြသည့်အကျဉ်ပုထုတင်တိခတတ္တဝါတို့သည်၎င်းရေကေစီအလုံးစုံကုန်သောပါဏဗုဒ္ဓတတ္တဝါတို့သည်တန်တိရှိကုန်၏ခုပြောရတဲ့တတ္တဝါတွေလောကကြီးမှာရှိတယ်တဲ့ဟုတ်လားဣမေပိတပ္ပေတပ္ပတ္တဤအလုံးစုံသောတတ္တဝါတို့သည်၎င်းဒုက္ခိတတ္တနော်ဒုက္ခိတတ္တချမ်းသာအေးမြကိုယ်စိတ်နှပါရှိကြကုန်သည်ဝန်တူဖြစ်ကြပါစေကုန်သတည်းတဲ့အဲ့တော့မင်းဝန်းစတော်ကြီးကဒီမေတ္တာတုတ်ကိုအခြေခံပြီးတော့မေတ္တာဖို့ရေးတာလေလုံးစုံများစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံဘေးကင်းစင်ဝေငြိမ်းအေးကြပါစေဟောအဲ့ဒါစရင်တော့နာစာခုဒ္ဒမာစရိကိဉ္စီယေနဝေညုပရိဥပဝရေယုံနောက်ဆုံးအည်အသွေး15ချက်မှာနောက်ဆုံးအည်အသွေးပြီးတော့ပါလာတော့ဒုက္ခိနောဝခိမိနောဟွန်တုတပ္ပတ္တဘွန်တုဒုက္ခိတ္တအဲ့ဒါကိုကြည့်ပြီးရေးတာနော်ပြီးတော့ပါလာတော့မြင်မမြင်နှစ်ရက်များစွာတတ္တဝါချမ်းသာကိုစိတ်မြဲပါစေဟ
ကြောက်တတ်မကြောက်တတ်နေရများစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဝေးနေနီးတွင်နှစ်ထွေများစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဘဝဇက်ဆုံးမဆုံးများစွာတတ္တဝါအမယဟန္တာပုထုဇဉ်ခွဲပြီးပြောတာနော်တတ္တဝါချမ်းသာကိုယ်စိတ်မြဲပါစေအဲ့ဒါနှစ်စုလောက်တာဒီထဲမှာပါတယ်နှစ်စုခွဲတာနောက်သုံးစုခွဲတာကြတော့ပါတော့ကြီးငယ်အလတ်သုံးရခန္ဓာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေရှီတိုအလတ်သုံးရခန္ဓာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေရှူကြုံအလတ်သုံးခုခွဲတာနော်ဟုတ်လားကြီးငယ်အလတ်ဆိုတာကိုညံတဲ့သေချာစဉ်းစားကြည့်ချို့တော်ကြီးဆင်လိုကောင်းကြီးဆိုတာအကြီးတွေဝေလာငါလို့ဆိုတာအကြီးတွေနော်ကြီးငယ်ရတွေအမုံမွားလေးတွေသေးလေးတွေဟုတ်လားချင်းလေးတွေဂျိုးလေးတွေဟိုပိုးကောင်လေးတွေကြွားရွာတခါလေးအမှန်တူးနဲ့ကြီးမှမြင်ရတဲ့အကောင်လေးတွေလည်းရှိသေးတယ်ဟုတ်လားကြီးငယ်အဲ့ကြားထဲမှာရှိတာအလတ်ပေါ့နောက်ရှည်တိုအလတ်ဆိုတော့မွေလိုရှည်လျားတဲ့အကောင်တွေသက်ကလအုပ်လိုရှည်ကလားတဲ့အကောင်တွေဟုတ်လားရှည်ချင်းတိုချင်းနဲ့ခွဲတာနော်ခုနကတော့ကြီးချင်းငယ်ချင်းနဲ့ခွဲတာပြီးတော့ပါတော့ပိန်ချင်းဝါချင်းနဲ့ခွဲတာဒါကြီးတာသေးတာနဲ့မဆိုင်ဘူးတချို့အကောင်သေးမလို့ဝါလေးဝိုင်းလေးတွေလုံးကြစ်လေးတွေဟုတ်လားဟောပါတော့ဒါဆူကြုံအလတ်ဆိုတော့အဲ့ဒါကိုပြောတာနော်ဝါတဲ့လူပိန်တဲ့လူဝါတဲ့တတ္တဝါပိန်တဲ့တတ္တဝါမပိန်မဝတတ္တဝါပေါ့အဲ့ဒါဒီကထာကိုကြည့်ပြီးတော့ရေးတာဆရာတော်ကြီးကဟုတ်လားဒါကြောင့်ကိုရွတ်နေတာလေးတွေကိုအတိပ္ပယ်နားလည်ပေါ့နော်ရေကေစီပါဏဗုဒ္ဓတိတတ္တဝါထာဝရဝနဝတေတာဒီကဝါယေဝမန္တမစ္စည်းမာရတကအနုကထုလာဒိဋ္ဌဝါယေဝအဋိဋ္ဌယေဝတုတွေဝတန်တိအဝိတုတွေဘုဒ္ဓဝတံပွေတိဝတပ္ပတတ္တဘုံတုဒုက္ခိတတ္တာဟုတ်လားနားလည်ရနော်အဲ့လိုဆိုရှေ့ဆက်သွားမယ်ဟုတ်လားပြီးတော့ပါလားတော့နာပရောပရဏိကုတ်ဗေထနာတိမင်ညေထကတ္တစီနံကင်စီဗျာရောတနာပရိကတင်ညာနေညမင်ညတာဒုက္ခမယုရှိယဒါလေးရဲ့အဓိပ္ပာယ်လေးကိုတရားနာထောင်ပရောတပါးသောသူတယောက်သည်ပရံသူတစ်ပါးဟုသောအခြားသူတယောက်ကိုနာနိကုတ်ဗေထဆင်းလဲသမှုလှက်ပတ်ခြင်းမပြုပါစေလင်ကတ္တစီတစုံတယောက်သောအရက်၌ကိဉ္စီတစုံတယောက်သောနံထိုသူတစ်ပါးကိုနာတိမင်ညေထမန်ထောင်သမှုမထီမဲ့မြင်မပြုပါစေလင်ဗျာရောတနာယကိုနှုတ်တို့ဖြင့်စော်ကားထီပါနှိပ်စက်ခြင်းဖြင့်၎င်းပရိကတင်ညာယဒေါသစိတ်ဖြင့်၎င်းအညမညတအချင်းချင်းတယောက်ဒီတယောက်ဤဒုက္ခဆင်းရဲခြင်းကိုနတ်အိစေယအလိုမရှိကြပါစေလင်တဲ့ဒါလည်းဆရာတော်ကြီးရဲ့မေတ္တာပေါ်ထဲမှာပါပြီးသားပဲလေဟုတ်လားအလိုချင်းချင်းလှက်ပတ်ခြင်းကင်းရှင်းကြပါစေအထင်သေးခြင်းအချင်းချင်းကင်းရှင်းကြပါစေဆင်းရဲလိုခြင်းအချင်းချင်းကင်းရှင်းကြပါစေအဲ့ဒါဒီကထာလေးကိုကြည့်ကြည့်တာဟုတ်လားဒါကြောင့်နာပရောပရဏိကိုဘေထာနာတိမညေတာကတ္တစီနာကင်စီဗျာရောတနာပိကတင်ညာနေညမညတာဒုက္ခမိစေယလို့နှုတ်ကရွတ်ဆိုတိုင်းတတ္တဝါတွေအချင်းချင်းမလှက်ပတ်ကြပါစေနဲ့မကောက်ကြည့်ကြပါစေနဲ့ဟုတ်လားတတ္တဝါတွေအချင်းချင်းအထင်မသေးကြပါစေနဲ့အထင်သေးမှတော့မေတ္တာဘလို့မှမဖြစ်တော့ဘူးလေအထင်သေးခံတဲ့လူကလည်းဒေါသပဲအကြီးကျယ်ဖြစ်ဖို့ပဲရှိတယ်ဟုတ်လားပြီးတော့ပါတော့ဆင်းရဲလိုခြင်းအချင်းချင်းကင်းရှင်းကြပါစေတယောက်ကိုတယောက်ဆင်းရဲဖို့မကြံစီကြပါစေနဲ့နော်ဒီမေတ္တာဘုရားကြတော့အဓိပ္ပာယ်နော်ကျေပြန့်သွားပြီနော်သူတို့အဲ့လိုနေမှသူတို့ချမ်းသာကြမှာမေတ္တာဆိုတာတတ္တဝါတွေကိုချမ်းသာဖို့အတွက်ပို့တာဟုတ်လားအဲ့ဒါလိုတယောက်ကိုတယောက်လှက်ပတ်နေမယ်တယောက်ကိုတယောက်ထင်သေးနေမယ်တယောက်ကိုတယောက်ဒုက္ခရောက်ဖို့ပဲကြံစီစဉ်းစားနေမယ်ဆိုအဲ့ဒီလူတွေအဲ့ဒီတတ္တဝါတွေချမ်းသာနိုင်မလားမချမ်းသာနိုင်ဘူးဒါကြောင့်အဲ့ဒီအပြစ်အနာစာကင်းမှသူတို့ချမ်းသာမှာမို့လို့သူတို့ဆင်းရဲခြင်းရဲ့အကြောင်းတရားဖြစ်တဲ့အဲ့ဒီအပြစ်အနာစာတွေကင်းကြပါစေလို့ဒါလည်းမေတ္တာဖို့တစ်မျိုးပဲလို့နားလည်ရဟုတ်လားအနှစ်ချုပ်ပြောရင်သူတို့စိတ်ထဲမှာနော်လောဘဒေါသမောဟတွေမရှိကြပါစေနဲ့လို့မဖြစ်ကြပါစေနဲ့လို့ဆိုလိုရလဲရောက်မယ်လို့ဘုံဘုံစိတ်ထဲမှာအဲ့လိုထင်တယ်လှက်ပတ်တယ်ဆိုရင်ဘာတော့မိုင်မဲမှုတွေ့ဝေမှုမတိမှုနားမလည်မှုဒါတွေကိုအခြေခံပြီးတော့လိုချင်ရချင်မှုတစ်ခုခုကြောင့်တယောက်ကိုတယောက်ကောက်ကျစ်ကြတာလှက်ပတ်ကြတာမဟုတ်လားဟုတ်တယ်မဟုတ်လားတယောက်ကိုတယောက်ထင်သေးတယ်တယောက်ကိုတယောက်ဆင်းရဲသေးခြင်းနဲ့ဆိုတော့အကြီးအကျယ်ဒါမောဟအခြေခံပြီးတော့ဒေါသကြီးရှိနေလို့လောက်ကြတာပဲလေဟုတ်တယ်မဟုတ်လားအဲ့တော့လောဘဒေါသမောဟရှိနေတတ္တဝါမချမ်းသာနိုင်ဘူးဘယ်နည်းနဲ့မချမ်းသာအောင်သူတို့လောက်ကြမှာတော့သူတို့ကိုသူတို့လှက်ပတ်တဲ့အနေအထားနဲ့လုံမယ်အထင်သေးတဲ့အနေအထားနဲ့လုံမယ်ဆင်းရဲစေခြင်းနဲ့စိတ်တွေမွေးပြီးတော့လောက်ကြမယ်အဲ့ဒါဆိုရင်မချမ်းသာနိုင်ဘူးပေါ့နော်ဒါကြောင့်မလို့တတ္တဝါတွေပုံမှာဒါမေတ္တာပို့ပုံပို့နည်းတစ်မျိုးလို့အဲ့လိုနားလည်ရမယ်ဟုတ်လားဒါဟာပို့ပြီးတော့မှကောင်းတယ်လို့ဘုံဘုံစီထဲမှာခံစားရနော်လက်ပတ်လူချင်းချင်းလက်ပတ်ချင်းကင်းရှင်းကြပါစေအထင်သေးခြင်းချင်းချင်းကင်းရှင်းကြပါစေဆင်းရဲလိုခြင်းချင်းချင်းကင်းရှင်းကြပါစေအဘုံဘုံကရည်ရွယ်တာတော့ကိုရွတ်နေတဲ့ဂါထာလေးတွေရဲ့အဓိပ္ပာယ်ကိုနော်အကျဉ်းမြင့်လေးလောက်တော့မှန်းတက်စေချင်တာပေါ့ဟုတ်လားဒီတရားအတန်ဖိုင်လေးကိုနားထောင်လိုက်လို့ရှင်ငါရွတ်နေရလေဒီလေးပဲရှိတယ်လို့သိသွားမှာပဲလေဟုတ်လားဆက်သွားမယ်နော်မာတာယထာနိယဗုဒ္ဓမာယုတဧကဗုဒ္ဓမနုရခေ
ဧဝံပိတဗ္ဗဗုတေတုမာနတံဘာဝေအပရိမာဏံနော်ဘာလို့အိဗေကမာတာမွေးသမီးခင်ကျေးဇူးရှင်သည်နိယံဗုဒ္ဓံမိမိယင်နှစ်သားရင်ဖြစ်သောဧကဗုဒ္ဓံတူရီသောသားကိုအာယုတာမိမိအသက်ဖြင့်တော်ပင်အနုရခေယထာအစင်မကွာကွယ်ကာစောင့်ရှောက်ပြီးတကဲ့သို့ဧဝံပိဤအတူလေးတဗ္ဗဗုတေတုလုံးစုံသောတရားတို့အပေါ်၌အပရိမာဏအတိုင်းတာပမာဏမရှိသောမာနတံမေတ္တာစိတ်ကိုဘာဝေအကျဉ်းချင်းခါခါပွားများရ၏တဲ့မေတ္တာပွားတဲ့တတ္တဝါတွေရဲ့ပေါ်မှာတော့ကောင်းကျိုးလိုလားတဲ့စိတ်ကိုမေတ္တာလို့ခေါ်တာဟုတ်လားတတ္တဝါတွေရဲ့ပုံမှာကောင်းကျိုးလိုလားတဲ့စိတ်ဆိုတဲ့မေတ္တာကိုပွားပါတဲ့အဲ့ဒီမေတ္တာဘလို့မေတ္တာမျိုးတုံးဆိုရှေ့ကဥပမာပေးတာဟုတ်လားတူရီသောသားကိုမိခင်ဟာသူ့အသက်နဲ့တောင်ကာကွယ်စောင့်ရှောက်တယ်လို့မျိုးနော်သာသမီအများကြီးဆိုရင်မေတ္တာတွေကခွဲဝေနေရမှာစိုးလို့ဟုတ်လားဥပမာပို့ပြီးတော့ထိအောင်တူရီသောမှာသမီးလားသားလားဆိုသားတတ္တဝါတွေရဲ့တော့သဘောတဘာဝအများစုကသမီးကိုတည်းသားကိုပို့ပြီးတော့ချစ်ကြတဲ့သဘောရှိလို့မို့မြတ်စွာဘုရားအကောင်းဆုံးဥပမာကိုပေးတာဟုတ်လားမအေးဟာတူရီသောသားကိုချစ်တယ်လို့တူရီသောသားကိုကောင်းစေခြင်းတယ်လို့တူရီသောသားကိုဘေးအန္တရာယ်တွေကာဝယ်ဆောင်ရှောက်တယ်လို့မျိုးတတ္တဝါအလုံးရဲ့ပုံမှာကောင်းစေခြင်းရမယ်ဘေးအန္တရာယ်ကင်းစေခြင်းနဲ့စိတ်ရှိရမယ်ဆိုတဲ့သဘောကိုပြောတာနော်ဒါကြောင့်မာတာယထာနိယံပုဒ္ဒဆိုတဲ့ဂါထာလေးကိုရွတ်တိုင်းဒီအိဗယ်ကိုနားလည်ရမယ်နော်ပြီးတော့ပဲဂါထာလာတော့မေတ္တင်္စတဗ္ဗလောကသမိမာနတံဘာဝေအပရိမာဏဥဒ္ဒံဒောစာတိတိယံစအတ္တံဘာရအဝေရာမတပတ္တံဥဒ္ဒံအထက်လောကအရူပဘဝ၌၎င်းအဒေါအောက်ပြည်လောကကာမဘဝ၌၎င်းတိတိယံအလယ်လောကရူပဘဝ၌၎င်းတဗ္ဗလောကသမိအလုံးစုံသောလောက၌အပရိမာဏအတိုင်းတာပမာဏမရှိသောမေတ္တာနှင့်ရှင်သောမာနတံစိတ်ကိုအတ္တံဘာရအပိုင်းခြားခြင်းကျင့်မြောင်းခြင်းမရှိသည်ကိုအဝေရံဒေါသဟူပြီးအတွင်းရမရှိသည်ကိုအတ္တပတ္တနှိမ့်ဆက်ရန်မူအပယံသူလေးမရှိသည်ကိုကတ္တဝပြု၍ဘာဝေပွားများရ၏တဲ့နော်လောကကိုသူက၃ပိုင်းပိုင်းလိုက်တာအထက်ဆုံးကအရူပဘုံရှိတယ်နော်ဒါဥဒ္ဒံအဒေါစလို့လာတာဟုတ်လားအထက်ဆုံးဘုံပေါ့ဟုတ်လားအဒေါဆိုတာအောက်ဆုံးဘုံဆိုတာကာမဘုံဆိုတာအပယ်ဘုံတွေလည်းပါတယ်ဟုတ်လားကာမဘုံဆိုတာနတ်ပြည်လူပြည်အပယ်၄ဘုံဟုတ်လားဂျားမှာဘာကျမ်းဆိုတာအရူပဘုံဗြဟ္မဘုံတွေရှိသေးတယ်ဟုတ်လားအဲ့တော့အကျဉ်းမြင်ဥဒ္ဒံဒေါစတိတိယံစဆိုတော့အထက်ဘဝအာဝီစီလူတွေဆိုရိုးစကားလေးတစ်ခုရှိရနော်အထက်ဘဝအာဝီစီဂျားမှာလည်းဘဝတွေရှိသေးတယ်ဟုတ်လားအကုန်လုံးဒါအထက်အောက်ပိုင်းခြားပြီးတော့မေတ္တာထားဖို့မြတ်စွာဘုရားသင်ပေးတာနော်ဥဒ္ဒံဒေါစတိတိယံစအဲ့ဒါဘာတော့အတ္တံဘာရအဝေရမတပတ္တံဟုတ်လားဘလို့မေတ္တာမျိုးတော့တဲ့အပရိမာဏအတိုင်းတာပမာဏမရှိသောမေတ္တာနဲ့ရှင်သောမာနတံစိတ်ကိုမေတ္တာစိတ်ကိုဘလို့ပွားမှာတော့အတ္တံဘာရအပိုင်းခြားခြင်းကျင်းမြောင်းခြင်းမရှိသည်ကိုမေတ္တာဟိုလူပေါ်ပဲထားတယ်ဒီလူပေါ်ထားမရအောင်ဆိုတော့အပိုင်းခြားထားတာဟုတ်လားလုံးဝဒိုးယိုပေါက်ဘယ်ရာမှကိုမေတ္တာကိုအခုအခါအတားစီလောက်ထားတာမရှိဘူးတတ္တဝါတိုင်းကိုညီတူညီမျှအကုန်လုံးဖြန့်လွတ်ရတဲ့အနေအထားမျိုးကိုရောက်တာအလေးချင်းများမှရနိုင်တာဒီဥစ္စာလေးကဟုတ်လားအပိုင်းခြားကင်းတဲ့သဘောပေါ့နော်အကုန်လုံးရဲ့ပုံမှာသူကထားနိုင်သွားတာတုံတယောက်ရဲ့ပုံမှာမကျေနပ်နေတာမရှိဘူးမေတ္တာမဖြစ်ဘူးတော့မို့တချို့ကဖြစ်တယ်ဒါပေမဲ့အဲ့ဒီလူအဆင့်ကိုမရောက်ဘူးမပြည့်စုံတာပေါ့နော်မုန်းနေတဲ့လူရှိနေသေးတယ်မမုန်းတော့မှကောင်းစေခြင်းတဲ့စိတ်တော့မွေးလို့မရသေးဘူးဆိုတာရှိနေသေးတယ်ဟုတ်လားခွဲခြားထားတာပေါ့အဲ့ဒါမျိုးမရှိတာကိုပါခေါ်တော့အတ္တံပါဒံအပိုင်းခြားခြင်းကျင်းမြောင်းခြင်းမျိုးကျေပြန့်သွားပြီဘယ်လောက်ကျေလို့ကျေမှမသိတော့ဘူးမေတ္တာဒါတော့လောကီကုသိုလ်ထဲမှာမေတ္တာကုသိုလ်ဟာအဆင့်အမြင့်ဆုံးပဲတကယ်တမ်းကဟုတ်လားအဝေရာဒေါသဟူပြီးအတွင်းရမရှိသည်ကိုအတ္တပတ္တနှိမ့်ဆက်ရမှုအပယံသူမရှိသည်ကိုကတ္တဝပြု၍ဘာဝေပွားများရ၏တဲ့နော်ဒါဒီကာထာလေးရဲ့အတိတ်ပဲနော်နောက်ဘုံတို့ပြီးတော့မယ်ဟုတ်လားပြီးကနေကာထာတိဋ္ဌံစရဏိတိန်နောဝတေယနောယာဝတ္တဝိတမေသောဧတံတရိဒိဋ္ဌိယဗြဟ္မမေတံဝိရဒမိရာမဟုဒါမေတ္တာတရားနဲ့ဘဝမှာဘယ်လောက်ထိမြတ်စွာဘုရားနေသေးခြင်းတယ်ဆိုတာလေးကိုဒီကာထာလေးကပုံဖော်ပြတယ်လို့ဆိုနိုင်တယ်တိဋ္ဌံဝါရက်လျက်တော်၎င်းစရံဝါသွားလျက်တော်၎င်းနိတိန်နောဝတိုင်လျက်တော်၎င်းတေယနောဝအိလျက်တော်၎င်းယာဝတအကျဉ်းများလောက်ဝိတမေသောကင်းသောအိတ်ချင်ငိုင်မိခြင်းရှိသည့်အတ္တဖြစ်ရ၏အထထိုငိုင်မိခြင်းကင်းထိုအချိန်အတွင်း၌ဧတတရိထိုမေတ္တာရှင်ပြီးဇန်တတိကိုအဋိဋ္ဌေယဆွဲမြင့်မကွာစောက်တရား၏ဣဒာဤဘုရားသာသနာတော်၌ဧတံဤမေတ္တာမကင်ဇန်ဖြစ်နေခြင်းကိုဗြဟ္မန်ထုမြတ်သောဝိဟာရနေခြင်းဟူ၍အာဟုမြတ်စွာဘုရားတို့ဟောကြားတော်မူပြီတဲ့
ရက်နေသွားနေတိုင်းနေလျောင်းဆက်နေဒီလေးမျိုးနဲ့ပဲဘုံဘုံတို့နေကြရတာပဲဟုတ်လားဘလို့ပဲနေတဲ့အိတ်ချင်ငိုင်းမြင်းမှုကင်းနေတဲ့အချိန်တိုင်းမှာဆိုလိုတာအိပ်ပျော်နေတဲ့အချိန်ကလွဲလို့တော့ပေါ့လားအိပ်ပျော်နေတဲ့အချိန်ကလွဲလို့နော်လူကအတုံးလုံးလဲနေတာကြီးလင်းလေးဖြစ်နေတာရှိရနော်ဟုတ်လားတခါလေလူကသာထိုင်းနေတာငိုက်ပြီးတော့အိပ်ပျော်နေတာလည်းရှိတယ်ဟုတ်လားအဲ့တော့ဘလို့ပဲနေနော်အိတ်ချင်တဲ့အချိန်ကလွဲလို့အိတ်နေတဲ့အချိန်ကလွဲလို့ဒီမေတ္တာတတိကလေးနဲ့နေမယ်ဆိုလို့ရှိရင်ဒီသာသနာတော်မှာဒီပုဂ္ဂိုလ်ဟာမြတ်သောနေခြင်းဖြင့်နေတဲ့ပုဂ္ဂိုလ်လို့နော်ဘုရားအဆူဟောခဲ့တယ်တဲ့ဒါမြတ်သောနေခြင်းပဲတဲ့တတ္တဝါတွေရဲ့ပုံမှာနော်ကောင်းကျိုးလိုလားတဲ့စိတ်ကလေးကိုပွားပြီးတော့နေတာဟုတ်လားအဲ့ဒါကိုကအလေးချင်းလုပ်လို့ရှိရင်လွယ်တယ်အလေးချင်းမလုပ်လို့ရှိရင် तू ကလည်းခက်တယ်နော်တတ္တဝါတွေကိုကိုကဘာမှလည်းကိုဒီလေးယောက်ကြီးသွားပေးတာတောင်မဟုတ်ဘူးချမ်းသာအောင်ဘာမှလည်းလုပ်ပေးတာမဟုတ်ဘူးစိတ်ထဲကနေပြီးတော့ဟုတ်လားချမ်းသာပါစေလို့ထားတာလေးမြန်လွယ်လေးပါလို့မထင်နဲ့နော်မထားနိုင်ဘူးဘာလို့မထားနိုင်တာလဲစိတ်ထဲမှာဒေါသအခန့်တွေရှိလို့မကျေနပ်မှုအခန့်တွေရှိလို့သဘောပေါက်လားအဲ့ဒါကြောင့်မို့လို့စိတ်ကလေးနဲ့ချမ်းသာပါစေလို့လုပ်တာတောင်မလုပ်နိုင်ဘူးအဲ့တော့ဘလောက်ပုရုဇဉ်တွေရဲ့စိတ်ဟာခက်ထန်ကြမ်းတမ်းနေတယ်ဆိုတာကိုကြည့်လိုက်ဟုတ်လားတကယ်မေတ္တာလေးထားတယ်ဆိုတာသူ့ကိုကတခုခုသွားပြီးတော့ကိုရီးလက်ရောက်ဘာတွေညာတွေပေးတာပြုတာလေအဲ့ဒါလည်းမေတ္တာအခြေခံပေးရင်အလွန်ကောင်းတယ်လေသို့တော့အဲ့ဒီလိုကြီးပေးတာမျိုးတောင်မဟုတ်ဘဲနဲ့ဘာမှလည်းဟောလို့တောင်မလားစိတ်ထဲကလေးတောင်မှထားနိုင်သလားလို့မေးရင်အလေးအကျင့်မရှိရင်မထားနိုင်ဘူးဘာလို့မထားနိုင်တာတော့ခုနဒေါသရှိနေလို့ဟုတ်လားဒါမှမဟုတ်ဘုံတွေးကြည့်တာပေါ့နော်မေတ္တာပွားတယ်ဆိုတာတစ်ဖက်တတ္တဝါတွေအတွက်အလုံးလုံးတာမှန်တယ်သို့တော့အစကနဦးကိုယ့်အတွက်ကိုလုံနေရပိုးတောင်ရောက်နေသေးတယ်လို့ဘုံကအဲ့လိုခံစားရတယ်။အခုစိတ်ကဘာဖြစ်သွားဒေါသကင်းသွားတာပေါ့နော်။အဲ့ဒီအခိုက်အတန့်မှာဒေါသမရှိဘူးဒေါသရှိရင်မေတ္တာထားလို့မရဘူး။အဲ့လိုမေတ္တာစိတ်ထထဖြစ်လို့နောက်ကျတော့တကယ်စိတ်ထဲကကောင်းစေခြင်းတဲ့စိတ်တွေဖြစ်လာတဲ့ခါတော့ဟိုလူချမ်းသာတာမချမ်းသာတာနောက်တခါတာအဲ့ဒီလူကအရင်မဖြစ်တော့တာမေတ္တာရှိနေတယ်စိတ်ကအရင်ချမ်းသာသွားပြီ तू ကဟုတ်လားအဲ့ဒီအချိန်မှာ तू ကကောင်းတာပဲ तू ကပျော်မယ်ကောင်းတာပဲလုပ်တော့မယ်တတ္တဝါတွေအတွက်အဲ့ဒီမေတ္တာစိတ်ကြီးမှဟိုဘက်ကကာယကံဝစီကံတွေကသူတို့အတွက်ဘာတွေတော့ကောင်းတာတွေကလာနိုင်တာသဘောပေါက်လားမသိဘူးဟုတ်လားဒါကြောင့်စိတ်ထဲကချမ်းသာပါသေးလို့ထားတာမြန်လွယ်လေးပါလို့မထင်နဲ့အလေးအကျင့်မရှိရင်မလွယ်ဘူးဟုတ်လားလေ့ကျင့်ကြည့်လိုက်စိတ်ထဲမှာမရှင်းတာကိုတွေ့ရလိမ့်မယ်စလှုပ်ကြည့်လိုက်တတ္တဝါတွေချမ်းသာပါစေလို့လှုပ်ကြည့်လိုက်တခါလေအကုန်လုံးခြုံပြီးတော့ပို့ရင်ရတယ်လို့ရှိမလို့တယောက်ချင်းလှုပ်ရင်ကိုမုန်းတဲ့လူတွေကြတော့ရသေးလားမရတော့ဘူးဟုတ်လားလွယ်သေးလားမလွယ်တော့ဘူးဒါကိုပြောတာနော်ဒါကြောင့်မြတ်စွာဘုရားအိတ်ချင်ငိုင်မြင်းကင်းတဲ့အချိန်တိုင်းမှာဘလို့ဣရိယာပုနဲ့ပဲနေဆိုလိုတာအချိန်တိုင်းလို့ကိုပြောနေတာနော်အိတ်ချင်တဲ့အချိန်ကအိတ်နေတဲ့အချိန်ကလွဲလို့ကျန်တဲ့အချိန်တွေမှာပါတော့မေတ္တာတရားနဲ့နေမယ်ဆိုရင်အဲ့ဒါဗြဟ္မမေတ္တဝိဟာရမေတ္တာမဟုတ်မြတ်သောနေခြင်းလို့ဘုရားဆရှိတဲ့သူတော်ကောင်းကြီးတွေကမိန့်ဆိုရတယ်လို့ဒီလိုအိဗယ်ရနော်နောက်ဆုံးကတာရောက်သွားပြီဟုတ်လားနောက်ဆုံးကတာပါတော့ဒိဋ္ဌိဉ္စအနုပကမ္မသီလဝဒသနေနတံပံနောကာမေတုဝိနယကေရနာယိဇာတောဂဗတေယပုဏ္ဏရိတိတောထုမေတ္တာဇာရပြီးသောယောဂီပုဂ္ဂိုလ်သည်ဒိဋ္ဌိဉ္စအတ္တဒိဋ္ဌိတို့လေအနုပကမ္မမဆွဲယူမကရောက်မှု၍သီလဝလောကုတ္တရာသီလနှင့်ပြည့်စုံသူသည်ပြည့်စုံခြင်းလောကုတ္တရာသီလရှိသူသည်ဒသနေနသောတပတ္တိမေဉ္ဇဉ်နှင့်တမန်တော်နောက်ပြည့်စုံသောတမန်တော်ဖြစ်လျက်ပြည့်စုံသူသည်တမန်တော်ဖြစ်လျက်ကာမေတုဝိထုအာယုံကာမဂုဏ်တို့၌နောက်ဂေရံကိလေသာဖြင့်တွေ့တာမမောခြင်းကိုဝိနေယနော်ဘေရှားပြီးသည်ရှိသောဇာတုစင်စစ်ဧကအမှန်ပဲပုဏ္ဏနောက်တပံဂဗတေယံပရိတန်နေတည်နေခြင်းသောနအေတိမရောက်ရတော့ပြီတဲ့သူကအမြင့်ဆုံးအနေထားထိဒေသနာကိုမြတ်စွာဘုရားအရှင်းမြင့်လိုက်တာမြတ်စွာဘုရားဟောတဲ့တရားတွေအကုန်လုံးကရည်ရွယ်ချက်ကသူကယဟန္တာဖြစ်ဖို့ကိလေသာနဲ့ထာဝရလွတ်မြောက်ပြီးတော့ဘဝဒုက္ခတွေကနေလွတ်မြောက်ဖို့မြတ်စွာဘုရားရည်ရွယ်ပြီးတော့ဟောတာကြီးပဲဟုတ်လားအခုဒီဟာလေးကဘာပြောတာတော့နော်မေတ္တာပို့တယ်ဆိုတာသူတတ္တဝပညာကိုအာယုံပြုတ်ပြီးတော့ပို့ရတာဟုတ်လားဘသူချမ်းသာပါသည်ဘဝချမ်းသာပါသည်လောက်ရတာဟုတ်လားအဲ့တော့သူအတ္တဒိဋ္ဌိဆိုတဲ့နော်ယုံနာကိုပုဂ္ဂိုလ်တတ္တဝလို့ထင်မှမှားတဲ့အတ္တဒိဋ္ဌိနဲ့သူကနီးကပ်တဲ့အတွေ့အကြုံနော်ဒိဋ္ဌိဉ္စအနုပကမ္မနော်အတ္တဒိဋ္ဌိတို့မကရောက်မှု၍နော်မေတ္တာစိတ်တွေဖြစ်လာပြီဆိုရင်ဒါတွေကပုဂ္ဂိုလ်တတ္တဝါတွေမဟုတ်ဘူးရုပ်တဏ္ဍသဘာဝတရားတွေဆိုတဲ့အမြင်ရှိရမယ်ဟုတ်လားဒိဋ္ဌိကိုမကတ်ရောက်ဖဲနဲ့တဲ့ကိုကျင်တရားဆိုတဲ့သီလနဲ့ပြည့်စုံပြီးတော့ဒသနေနတမ္မတော်ဒီမှာဒသနအမြင်နဲ့ပြည့်စုံတယ်ဆိုတော့သောတာပန်ဖြစ်တယ်ဟောပြောတာ
လို့သောတာပန်မြန်ဖြစ်သွားမယ်ဆိုရင်ကာမဂုဏ်အာယုံကိုပယ်စွန့်တဲ့အဲ့ဒီပုဂ္ဂိုလ်ဟာနောက်ထပ်ပရိသေတွေနေရတဲ့အနေထားမရောက်တော့ရဟန္တာဖြစ်သွားမယ်လို့ပြောတာဒါသည်အများစုကအတိပ္ပယ်ကိုဂဗ္ဗတေယပုဏ္ဏရိတိဂဗ္ဗတေယဆိုတော့အမိဝမ်းကောင်းလို့သူကပြောတော့သူကကာမဘုံကိုပဲပြန်မလာတော့တာလူပဲပြန်မဖြစ်တော့ဘဲနဲ့ဗြဟ္မာဖြစ်ပြီးတော့သူကပြိဋိဘံဆံသွားမယ်ဆိုတဲ့အနေအထားမျိုးကိုမှတ်ယူကြနားလည်ကြတာများတယ်ဒါသည်ဒီတပြေကံဆိုကြီးကတော့သူကမြတ်စွာဘုရားအရဟတမေအရဟတဖို့တိုင်အောင်တရားကိုဟောတာယူပေါ့ဒါမှမဟုတ်အဆင့်အမြင့်ဆုံးယူရင်ဂဗ္ဗတေယဆိုတာပရိသေတွေ၄မျိုးလုံးကိုယူရမယ်ပေါ့ပရိသေတွေ၄မျိုးလုံးယူမယ်ဆိုရင်သူကဘယ်ပရိသေတွေကိုမှမရောက်တော့ဘူးမေတ္တာဇံရတဲ့ပုဂ္ဂိုလ်ဟာအတ္တဒိဋ္ဌိကိုပယ်စွန့်ပြီးတော့သောတပတ္တိမဉ္ဇဉ်နဲ့ပြည့်စုံမယ်ဆိုရင်ကာမကိုပယ်စွန့်ပြီးတောက်ဆုံးသူကဘာဖြစ်သွားပြိဋိဘံဆံသွားမယ်လို့ပြောတာဟုတ်လားဒါအမြင့်ဆုံးအနေအထားကိုရည်ရွယ်ပြီးတော့ဒီကဒါကိုဟောတာလို့ဒါတပိကံဆိုကြီးကတော့သူကအဲ့ဒါကိုသူကပို့ပြီးတော့သဘောကျပြီးတော့အသေးစိတ်ရှင်းပြထားတယ်ဘုံမောတော့ဒါအချိန်မရလို့အသေးစိတ်ရှင်းမပြတာဟုတ်လားအဲ့တော့ဒီကထာလေးရဲ့အတိပ္ပယ်ဟာဝိပဿနာကိုဆက်ပြီးတော့သွားဖို့မဉ္ဇဉ်ပူဉ္ဇဉ်ကိုဆက်ပြီးတော့သွားဖို့မေတ္တာကိုအခြေခံပြီးတော့ဝိပဿနာဉာဏ်မှတစ်ဆင့်မဉ္ဇဉ်ပူဉ္ဇဉ်ကိုဆက်သွားပြီးတော့ဘဝဒုက္ခတွေကလွတ်မြောက်ရစီကိုဥတည်ဖို့အဲ့ဒီလိုနားလည်ရမယ်လို့ဒီလိုစိတ်ထဲကနေပြီးတော့ဒီဥစ္စာမလုပ်ထားမှာတော့နားလည်ထားရမယ်အတိပ္ပယ်အဲ့လိုနားလည်ရမှာဟုတ်လားဒိဋ္ဌိဇာနုပကမသီလဝါဒသနေနာတမ္မနောကာမိတုဝိနိယကေရံနာယိဇတောကဗ္ဗတေယပုဏ္ဏရိတိအတ္တဒိဋ္ဌိမကရောက်မှုပဲနဲ့သီလနဲ့ပြည့်စုံပြီးတော့သောတပတ္တိမဉ္ဇဉ်နဲ့ပြည့်စုံရင်ကာမဂုဏ်မှာပယ်ခွာပြီးအဲ့ဒီပုဂ္ဂိုလ်ဟာနောက်ဆုံးဘာဖြစ်သွားမှာတော့ပရိသေတွေနေရတဲ့အနေအထားတွေနဲ့လုံးဝလွတ်မြောက်သွားမယ်ဘဝဒုက္ခတွေကနေလုံးဝလွတ်မြောက်သွားမယ်လို့ပြောတာဟုတ်လားဘုန်းတို့အချိန်ကလည်းမရတော့ဘူးအဲ့တော့ဒါပြီးသွားပြီအကြံဉာဏ်လေးပြောလိုက်တာဟုတ်လားအဲ့တော့အဓိကရည်ရွယ်ချက်ကကိုရွတ်ဆိုပူဇော်နေတဲ့ဒီပေတရားတော်မေတ္တာသုတ်ဆိုတာဗုဒ္ဓဘာသာဝင်တိုင်းလိုကိုရွတ်ကြတာအဲ့ဒီဥစ္စာလေးကိုအတိပ္ပယ်လေးဒီလိုလေးအကျဉ်းမြင့်လေးများနားလည်ပြီးတော့ရွတ်ဖတ်ပူဇော်မယ်ဆိုရင်ပို့ပြီးတော့ထိရောက်တဲ့ကောင်းကျိုးချမ်းသာကိုရစေနိုင်တဲ့ကုသိုလ်ကောင်းမှုအကြောင်းတရားကိုပြုရရောက်တာပေါ့ဟုတ်လားဒါကြောင့်မေတ္တာတရားကိုနားလည်မှုရှိတာပြီးတော့ပွားများအထောက်ပြီးနောက်ဆုံးမဉ္ဇဉ်ပူဉ္ဇဉ်ဖြင့်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေတည်း